မင်္ဂလာပါခင်ဗျာပြည်သက်ရှင်တွေကကြိုဆိုပါတယ်ချစ်ချွန်းနိုင်နေကြတဲ့ပြည်သက်ကြီးအားလုံးကျမ်းမာပျော်ရွှင်ပြီးဘေးကွက်အနေနဲ့တွေ့တွေ့ကကင်းဝေးလွတ်မြောက်နိုင်ကြပါစေလို့ဆုမကောင်းတောင်းလိုက်ပါတယ်ဒီကပြည်သက်ကြီးကိုပြပြပေးမှာကကိုကျွေးဆိုတဲ့ဆက်ကြောင်လေးပဲဖြစ်ပါတယ်ဤသားသူဆရာကြီးဦးတည်ညွန့်ကိုလည်းဤသားသူအဖြစ်ကာရဝပြု credit ပေးပါတယ်မပြောကြည့်လေးမှာပြည်သက်ရှင်တွေကို subscribe လုပ်ထားပေးပါလို့မြင့်တန်ရက်ခန့်အပ်ပါတယ်ခင်ဗျာဒီဆက်ကြောင်လေးစခဲ့တာကတော့မေဒီမှာခဏနေဦးနော်ဒါဆွေးလိုက်တော့ဝယ်လိုက်ဦးမယ်အမေတို့ဘယ်ရောက်နေပြီလဲတာအမေဦးကစကားပြန်မရလိုက်ပြီမဲ့မျက်ရည်တွေစိကြလာတယ်ညကလေးကသူ့အိပ်ပျော်နေတယ်ထင်ပြီးတော့သားနဲ့ချွေးမှပြောနေကြတဲ့စကားကိုကြားပြီးဖြစ်တယ်ရှင့်အမေကန်းကိုကျမကပြုစုဖို့ရှင့်ကိုယူခဲ့တာမဟုတ်ဘူးမနေ့ဖက်မှရှင်ဒီကန်းကိုတွားပြီးတော့တနေရာမှာမထားခဲ့ဘူးဆိုရင်ရှင်လည်းပြန်မလာနဲ့ကျမဆိုလည်းမဆိုနဲ့နော်အမေအိုမျက်ရည်တွေကိုတုတ်လိုက်ပြီးခြေတန်းကိုနားဆွဲ့နေတယ်။သူ့သားလေးကစိုးမယ်မထင်၊သူ့ကိုစွန့်ပစ်ခဲတာဟုတ်မယ်မထင်။အချိန်တွေကြာသွားတယ်၊ချင်းတွေကြိုက်လာတယ်။ဒီနေ့တုတ်ပွားလေးကိုရန်ရင်ကခြေတန်းကြားလိုက်တဲ့အတွက်ကြောင့်ဒါလာရင်အမေပိုင်ဆိုင်နေပြီဒါအမေကမုံလေးတစ်ခုလောက်ကျွေးပါလား။တကယ်မကြီးဘယ်ကလာတာလဲ။ဒီမှာတယောက်တည်းဘာလုပ်နေတာလဲ။မျက်စိမမြင်ဘူးနဲ့တူတယ်။ဒါလာရင်တကယ်မကြီးသားမဟုတ်ပါဘူးဦးစင်းမှာဒီเจ้าကပါအလိုတန်ခါတော့ပါလားကတော့ပါဖျားသားလေးမှတ်လို့ပါတကယ်မကြီးသားကဘယ်သွားလို့လဲဆေးလိပ်သွားဝယ်ဦးမယ်ဆိုပြီးထွက်သွားတာကြာလာပေါ့ဖျားပြန်လဲမလာဘူးတပည့်တော်စားလာပြီဖျားထင်ပါတယ်သူတို့တပည့်တော်ကိုပြစ်သွားကြပြီနဲ့တူတယ်အเจ้าဆုံးပြောပြပါလားတကယ်မကြီးမေဦးကသူမရဲ့အเจ้าတွေကိုဦးစင်းကိုပြောပြနေတယ်မျက်မမြင်လူပိုတယောက်ဖြစ်နေတဲ့သူ့ကိုနောက်ဆုံးမှမကြည့်ပြတဲ့အတွက်ကြောင့်စွန့်ပြစ်မိထင်ကြောင်းပြောကငိုချလိုက်တယ်။အိုးကြည်လာတဲ့ဒုက္ခတွေပါလား။အေးလေဒကမကြီးသားလာပြီးတော့ပြန်ခေါ်มาပါ။တရနေ့လောက်ဦးစင်းเจ้าမှာစောင့်ကြည့်ပါလား။လာလာစွန့်ညာလေးမရှိလဲငပြောသီးလေးလောက်တော့စားလို့ရမယ်ထင်တယ်။ဦးစင်းလေးကအမေအိုကိုတွဲပြီးတော့เจ้าထဲကိုခေါ်ဖို့ပြင်လိုက်တယ်။အမေအိုကထားလိုက်တဲ့အခါမှာအင်ကြီးတွေကမှတ်ပုံနဲ့ထွက်ကြသွားတယ်။ဦးစင်းလေးကမှတ်ပုံတွေကိုကောက်ကြည့်လိုက်ပြီးငေးငိုင်နေတယ်။အမီနေရက်အားလုံးကျွမ်းဝင်ဘူးတဲ့နေရာတွေဖြစ်နေတယ်။တေချာသွားပြီ။တွေးလိုက်ကလေးကစိတ်ထဲမှာယဉ်နီးနေတယ်လို့ဖြစ်နေတာအခုတော့ရှင်းသွားတယ်။တကယ်မကြီးလွန်ခဲ့တဲ့15နှစ်လောက်ကသားတယောက်ကိုလက်ပည့်ဆိုင်မှာရောင်းစားသွားဘူးသလား။ဟင်ကိုထွေးကိုထွေးလေးလားဟင်။တန်ဃာတော်ကတပြင်းတစ်ချက်ချလိုက်ပြီးတကယ်မကြီးဦးစင်းပွဲမိကဝိမလလို့ခေါ်ပါတယ်ဖះသားတော်ပါတကယ်မကြီးချမ်းသာစွာနေပါကပိယကြီးကထမင်းလာပေးလိမ့်မယ်ကဲပြိတ္တကြီးဇာတောင်းလေးကတော့ပြီးသွားပါပြီလောကမှာဝတ်ဆိုတဲ့စကလုံးလေးကအတော်လေးကြောက်ဖို့ကောင်းတယ်ဆိုတာကိုဒီဇာတောင်းလေးကဖော်ပြပေးလိုက်ပါတယ်တန်နိုင်သမျှဝတ်ဆိုတာလေးနဲ့မညီရအောင်စင်ကြင်နိုင်ကြပါစေလို့တိုက်တွန်းပေးလိုက်ပါတယ်ကုလိုပြန်တဲ့ကျင်တဲ့ကိုကြည့်ရှုနားသင်ပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်။နောက်ကိုလည်းကုလိုအသိပညာရနိုင်မဲ့ဇာတ်လမ်းလေးတွေ၊ခမရနဲ့ဆိုင်တဲ့ဇာတ်ကြောင်းလေးတွေ၊ပြန်လောကနဲ့ဆက်နွယ်နေတဲ့စိတ်ဝင်စားစရာအကြောင်းအရာလေးတွေအပြင်ကမုန်းမင်လေးတွေအကြောင်းကိုပါကြည့်ရှုနားသင်နိုင်ရအောင်ပြန်တဲ့ကျင်တဲ့ကို Subscribe လုပ်ထားပေးပါနော်။ပြည့်စက်ကြီးအားလုံးကျန်းမာပျော်ရွှင်နိုင်ကြပါစေ။